အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မြန်မာ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ယခုတင်ပြမယ့်အကြောင်းလေးကတော့လူပါဝါလုံးနဲ့စိန်ဆိုင်ပိုင်ရှင်ဘိုးကတော်ကိုထည့်ပြင်ရှင်းလိုက်တဲ့ပြည်သူချစ်တော်မင်းသမီးလေးမေပကြီးတို့နဲ့စိန်ဆိုင်ပိုင်ရှင်ဘိုးကတော်တို့ရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာလိုက်စေးလေးဒီမှာပရိသတ်ရဲ့အားပေးမှုတွေအပြည့်နဲ့ဈေးတွေရောင်းချပေးနေတာကတော့ပြည်သူချစ်တော်မင်းသမီးလေးမေပကြီးပဲဖြစ်ပါတယ်သူမကတော့စိန်ရွှေရနနာဆိုင်တွေကလိုက်လွင်ရောက်ချပေးဖို့အများဆုံးကန့်လန့်ခဲ့တာပဲဖြစ်ပါတယ်။သူ့ရဲ့လိုက်စေးတိုင်းဟာအောင်မြင်ခဲ့တာကြောင့်ကူမာသူ့ကိုမနာလိုသူရဲ့ဝေဖန်တိုက်ခိုက်မှုတွေနဲ့လည်းကြုံတွေ့နေရတာပဲဖြစ်ပါတယ်။အမှုပညာရှင်ဖက်ကောစားတွေဆိုပြီးမမရရန်စကားတွေနဲ့သူမကိုတိုက်ခတ်ခဲ့တာကတော့စိန်ဆိုင်ပိုင်ရှင်ဘိုးကတော်ဆိုသူပဲဖြစ်ပါတယ်။ဒါကြောင့်သူမရဲ့လူမှုကရက်ကနေလဲပညာသားပါပါနဲ့ဖြည့်ရှင်းသွားခဲ့တာပဲဖြစ်ပါတယ်အနောက်ကအတန်းကိုနားထောင်ကြည့်နံမရီတက်ပြီးရိုက်ဆိုင်တာကပုံကြီးပါတယ်ကျမတို့လူပညာသမားတွေကတန်ဖိုးမရှိတယ်မဟုတ်ပါဘူးလို့လဲမေပကြီးကပြောဆိုထားပါတယ်ကျမတို့လူပညာသမားတွေဟာနေချဖို့မဟုတ်ဘူးငါ့ကိုရိုက်ဆိုင်လို့နားတာထက်ငါ့တို့အမှုပညာသမားတွေကိုစော်ကားလွန်းလို့နားတာမှတ်ချက်ပြဿနာဖြစ်တယ်ဆိုပြီးဝိုင်းဝန်းတာနေကြသူများကိုလည်းအဲ့ဒီလူပင်တာကိုမလုံးမီစေနဲ့လှုပ်ရင်ငါတို့လူပဲတန်ဖိုးမရှိအပြောခံရမယ်ဆိုပြီးရေးသားထားခဲ့ပါတယ်ဆက်လက်ပြီးတော့လည်းမင်းသမီးလေးမေပကြီးနဲ့စိန်ဆိုင်ပိုင်ရှင်ဘိုးကတော်ဘွားတို့ကြီးတို့ရဲ့ရံဖြစ်ကြတဲ့ဗီဒီယိုဖိုင်လေးကိုလည်းချစ်ပရိသတ်ကြီးကြီးတို့တော့ကျွန်တော်တို့ channel ကနေတင်ဆက်ပေးလိုက်ကြပါတယ်နားဆင်သွားကြပါအောင်ခင်ဗျာဟာတော်ပါတော့အမရဲ့အမလည်းသူများကိုတိုက်ခိုက်နေရလေအမရဲ့ပြောဆိုင်ရှင်ဒီကနေ့ကျမတခါလေးပြောလိုက်မယ်ဆိုင်ရှင်အချို့ကျမကိုသူနဲ့အစီအမပြေလို့ရက်မပေးလို့ဆိုပြီးကျမကိုရက်ယူထားတဲ့ဆိုင်ရှင်အချို့เนาะအမတို့ကျမကိုတွေ့လုံးတော့ရဆရာမရှိအောင်သူတို့အကြောင်းပြောတယ်ပြီးတော့အမတို့ကသူနဲ့လှုပ်လှုပ်တယ်မလားအမလွင့်နေရမလားအခုမင်းသမီးတွေကိုရဆရာမရှိအောင်အမပြောနေအောင်တစ်ချိန်လုံးအမတို့ကဘေးနားနေထောက်ခံနေရဆိုတော့အမတို့ဘာလို့ကျမတို့မင်းသမီးတွေကိုရက်ယူထားသေးလဲတဲ့ရှိမှနော်မကျမဒဲ့ပဲပြောဆွမ်းနာတော့ဆွမ်းနာတော့အမက तू ကဒဲ့ပဲပြောတတ်တယ်ဆိုကျမဒဲ့ဟိုမှာအောက်တန်းစားမဆန်အောင်အောက်တန်းစားမဆန်မယ်နဲ့ဒဲ့ရှင်းတာဆန်ရှင်အမတွေလက်ရှိသူနဲ့အလုံးလုံးနဲ့ဆန်ရှင်အမတွေသူနဲ့အစင်မပြေလို့ကျမကိုရက်ယူပြီးမှအခု तू ကကျမတို့ဒဲ့ကြီးမေပကြီးနင်းဖင်ခံလိုက်တို့ဘာလို့မမရိုင်းရိုင်းနေပြောနေဟာကိုလက်ခုပ်လက်ဝါးကြီးတီးပြီးတော့ကျမတို့ဘာလို့ခင်ဗျကျမတို့ရက်လာငားနေလဲဘာလို့ရက်လာယူနေလဲအမလက်ရှိအမတို့ယူထားတာမဟုတ်ဘူးလားကျမကိုအဲ့ရက်ဒီအမတို့ဝယ်ဆိုင်နာမည်ပြောင်းပြီးလွှတ်မယ်ဆိုင်လိုင်စင်ရှိမှလွှတ်လို့ရလာလို့ page နဲ့သွားမေးလိုက်ကိုလုံးနေတဲ့ဆိုင်ကိုကိုသွားမေးလိုက်နော်ဘာနာမည်နဲ့လာပြောကျမစိန်ဆိုင်လွှတ်နေရင်နဲ့ရှေ့မှာလာထိုင်ကြည့်ပြီးကျမကိုရက်ယူသွားတာကျမကိုရှေ့မှာလာထိုင်ကြည့်ပြီးရက်ယူသွားတာဘယ်ဆိုင်နေလဲရှင်းရင်စုံစမ်းလိုက်နော်ကျမဒီလွှင့်ပြီးမှအော်သူ့ဆိုင်ကဒီနာမည်နဲ့သူပြောင်းလွှတ်နေရလားကျမသိတာကျမကြည့်နေရှင်းနဲ့ငယ်တဲ့လူတွေအကုန်လုံးရှင်းအကုန်တိုက်ခိုက်နေတာရှင်းမဲတိုက်ခိုက်နေတာတစ်ချိန်လို့ရှင်းသူများမှာရှင်းမဲကောင်းနေတာရှင်းမဲရှင်းရောင်းတဲ့ဆိုင်မဲစိန်စစ်တာရှင်းရောင်းတဲ့ဆိုင်မဲစိန်တွေကကောင်းတာကျမကိုမင်းသမီးကငကန်းတလုံးမသိဘူးလာပါမအမပြောတာမေပကြီးဆိုပြီးအမနာမည်တက်ပြီးအခုချိန်ဒီကျမအမနာမည်တလုံးမပြောဘူးမေပကြီးနေပင်ကန်လိုက်တို့ယူနယ်တို့ထွီးတို့ထွားတို့လုတ်တဲ့ဟာကြီးမှတ်ထားရှင်အတိုင်းဝိုင်းတစ်ခုတည်းရပဲဟုတ်တယ်ကျမတို့ကအတိုင်းဝိုင်းမရှိဘူးဒါမချိန်ချောက်တော့တိုင်းရည်ပြေမကောင်းတာတစ်ခုတည်းနဲ့ကျမတို့တစ်ချိန်လုံးချိန်ချောက်မနေနဲ့နော်အမမှန်တရားဆိုတာတော့ခါတော့ခါတယ်အမရေအမကိုပြောရင်တော့မမကြိုက်ဘူးမလားသူများသားသမီးတို့တော့တစ်ချိန်လုံးအောက်တန်းစားတွေလို့ပြောနေတာကြတော့အမကောင်းလာမှာအနုပညာသမားပုံလို့အောက်တန်းစားတွေကြီးပဲမဟုတ်ဘူးမရေအမတို့ချမ်းသာပါရဲ့အမတို့ဘယ်အတိုင်းဝိုင်းရလာကျမတို့ဒီမှာအမတို့အတိုင်းဝိုင်းနဲ့ကျမတို့အတိုင်းဝိုင်းကြီးအဝေးပါကျမတို့အမဆိုင်လည်းမလူပါဘူးရှင်အမတို့လည်းအဆင်မပြေတဲ့ဆိုင်တော့ကျမတို့လက်မခံပါဘူးရှင်ဒါပေမဲ့ဒီနေ့ကစပြီးကျမလက်ခံနေရှင်အမနဲ့အဆင်မပြေတဲ့ဆိုင်ကျမလက်ခံနေရှင်အခုရှင်နဲ့အဆင်ပြေနေတဲ့ဆိုင်ကိုကျမကန်ဆယ်ပါရရှင်အခုရှင်နဲ့အဆင်ပြေနေတဲ့ဆိုင်ကိုကျမကန်ဆယ်ပါရဒီမှာရင်ပြောတာဆိုင်ရှင်ကြည့်နေဆိုလို့ရှင်ကျမ CB လေးကိုဖွင့်ကြည့်ပါဦးအမကြီး CB လေးကိုဖွင့်ကြည့်ပါဦးအမတို့ကသူနဲ့အဆင်မပြေလို့ကျမကိုငှားပါတယ်ပြောပြီးမှအခု तू ကဆိုင်ထဲမှာကျမတို့အမှုပညာသမားတွေကိုရစရာမရှိအောင်ပိုးစုပ်ပတ်ဆက်ဖာတာတာတွေပြောနေတာဟာကိုကျတော့အမတို့ကလက်ခုပ်လက်ဝါးတွေတီးပြီးတော့အမတို့ပြောနေဆိုအမတို့ဘာလဲအမတို့ဖျားတရားလုပ်တဲ့လူတွေမဟုတ်ဘူးလားအမတို့တီးတူးသမားတွေမဟုတ်ဘူးလားအမတို့လှူတယ်ဆိုမှဖျားတရားကြီးလုပ်နေတယ်ဆိုအမဘာလို့လဲအဲဆိုလို့ရှိရင်ဒီတော့ကျမတို့ရစရာမရှိအောင်အမတို့ပြောနေတဲ့ဟာကိုအမတို့သူတို့နဲ့မပြတ်နိုင်ဘူးဆိုလို့ရှိရင်ညင်ပြီးနားထောင်နေလိုက်လေအမအပိအမြောက်တော့မလုံးနဲ့လေအမရဲ့အပိအမြောက်တော့အမတို့မလုံးနဲ့လေအမရဲ့အပိအမြောက်လို့မယ်ဆိုရင်ဘာလို့ကျမတို့ဒီမျက်နှာကြီးနဲ့အမတို့ဆိုင်မှာလာလွင့်ခိုင်းနေသေးလဲဘာလို့လာလွင့်ခိုင်းနေသေးလဲအမရဲ့ကျမတို့ပြဿနာမဖြစ်ချင်ပါဘူးအမကျမတို့ပွဲရှာနေတယ်လို့မဟုတ်ပါဘူးအမဘာလို့ကိုတုံးတာသူများသိတယ်နော်နင်းလည်းငါမသိဘူးနော်နင်းဘာကောင်မလဲလည်းမသိဘူးနင်းလည်းမင်းသမီးလို့အဆင့်လို့ကိုအဲ့လိုအဆင့်မှာကိုမသိတာနင်းကိုလည်းအဲ့လိုအဆင့်ကိုမသိတာနင်းကဘာကိစ္စနဲ့ငါ့ကိုဝင်ပြီးတော့ငါ့ဝင်ရတာတော့ဟမ်ဘာလို့အေးစစ်နေလဲနင်းလည်းငါစိတ်လည်းမဝင်စားဘူးနင်းကြောင်းလည်းငါမသိဘူးနော်အဲ့တော့နင်ကအမလေးသူ့ဟာသူ့မလေးကဘာပေါ်မှာအလှဆုံးလို့နေတိုင်းပြောနေရဆိုနင်က live ကြည့်နေလို့ပေါ့ဟုတ်လား
งางากระบาปมางางาอะลาซงแม่เปียวเปียวตองริงลาที่เปียวจับเปียวเปียวเลยลากระบาที่เปียวจับเปียวเปียวงาไล่ปังงางาลาจังเปียวเลยนี่น้องยกซูได้จังงาเปียวน่ะมาหมอกดาหุล่ะเนาะนี่แหละงามีนมีเลยโหลเลยตันเนี่ยมาไส้กูก็ไม่ใช่อ่ะตีกูไม่ตีล่ะเนาะอะกูไลฟ์นี่ล้วนๆล้วนๆล้วนๆมาดาเลยโหหลูเปียวติหลูเปียวลุไม่รู้อ๋อตัวด่าล่ะตัวบาเลยโหลเราไม่อยู่ว่ะเนาะตัวบาร้องโหลเราไม่อยู่ว่ะเนาะไม่ตีโหลตัวบาเลยโหลเราไม่อยู่ว่ะเอ้อกูบาดิกูผิดนี่ล่ะเนาะเนาะสุดแรกก็จ้ารออำเภอเลยเนาะนี่โนเลยพี่เราเส้นไม่รู้ด่าไปเนาะโหนามเอจิอะคาเดมี่เมนามี่เลยโหลมีเมียน่ะผิดเลยส่วนนี่โนบลาวดิรามานี่โนเลยผิดจ๋าไม่ติเนาะโหเมนามี่โหลนามเอรองตัดลงไม่ย่าได้อเส้นชื่อได้อเส้นนี่ไม่รู้ด่าไปเนาะอำเภอเลยเนาะล้างไม่ณีจาเนี่ยล้างไม่ณีจาเนี่ยเนาะมีเบจิสุดาใส่กู้ได้เราไม่ชิวเนาะลาพี่เรามาอำเภอเลยอำเภอมาเย่บาผิดเดรุญญาผิดเดรุบาโรญญาโรเนี่ยมันรู้ดิญาเลยนี่โนนี่โนล้างนี่ไรจ้ะเนาะล้างนี่ไรจ้ะญาเนี่ยนะกว่ากูปอไรจ้ะนี่โน่เลยเนาะตะคู่ยีบีสวยกูเย่หัวบ่มากูบาตากูยีจินายีเม่กูเย่หัวบ่มากูเย่ใส่ใจเนาะดีกาน้ำเมนเนี่ยใบนี้เนี่ยมาไต่ข่ายปีเอออันนั้นสาวมียีเว่เนี่ยกูลงมาเลือกตาอายุใส่ปานอสิสต์สาวมียีเว่เนี่ยกูพ่อเบี้ยวเนี่ยเลยพ่อสาวยามาเลยนี่โน่เลยเนาะตะคู่ยีบีสวยกูเย่หัวบ่มากูบาตากูยีจินายีเม่กูเย่หัวบ่มากูเย่ใส่ใจเนาะดีกาน้ำเมนเนี่ยใบนี้เนี่ยมาไต่ข่ายปีอ๋อนี่โน่มาไต่ข่ายปีอ๋อเนาะไอ้เหรองาบาตางางาเย่เพจพอมางาเย่จินายีเม่งาใส่เทมางาชี้เย่ไต่งาเย่จินายีเม่งาเปียวจินาเปียวลุยาเลยเนาะงาเย่อักนี่โน่เนี่ยมาใส่เนาะงาเย่มีบ้าเลยมองงาเล่นเลยมองนี่โน่งาขึ้นตาวเนี่ยเอาลีเนาะไอ้เหรองาบางาพาไปเย่พาไปผิดๆเนาะตะพัดแท้เนี่ยน้าเนี่ยน้ามาทองเนี่ยเนาะชี้ไปเลยเนี่ยมันลงเนี่ยเนาะตะพัดแท้ก็ပြောได้สกาฤดูงารู้ว่าท้าวชาวตีขันเนี่ยงารู้ว่าสาวอยู่เลยไม่หมอบูเนาะเอองารู้ว่า तू ပြောနေတာတွေงารู้ว่าตีขันอ่ะงารู้ว่าสาวอยู่เลยไม่หมอบูเออพ่อบักก็ပြောได้จ้ะเนี่ยโนอ่ะเหงินပြီးတော့ခေါင်းငုတ်ဟုတ်ပါတယ်ဘာဖြစ်တယ်လဲဖင်မနေပြီးတော့งาကဘာတခုံးများงาပြောတဲ့ထဲမှာမမတ်ရိုင်းကြီးပါသွားလို့လဲงาရေးတာဘိုင်နေတက်ပြီးတော့งาပြောနေလို့လားသူများဟမ်တခြားသူကိုလေဘိုင်နေတက်ပြီးတော့ငါတို့ကမမရရရပြောတတ်လို့လားမပြောဘူးလေငါပြောတဲ့စကားမှာဘာများအမှားပါလို့လေဟုတ်တယ်နော်ငါရဲ့အကောင့်မှာငါဘက်ငါရေးချင်တာရေးမယ်ငါတို့ကမိဘဆုံးမထားတဲ့ဒူဖြစ်နေတဲ့အတွက်ငါတို့ရေးတဲ့စာတွေကိုနင်တို့ဖတ်ကြည့်လိုက်ဆိုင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 ်တစ်ခုမှမပါဘူးနော်အဲ့တော့ငါတို့ရေးတာကတခါတရံမှတခါပဲခါရေးတာနေ့စဉ်တူကနေ့စဉ်တူကငါတို့အကြောင်းကိုတနာရီခွဲ55မိနစ်တနာရီခွဲထိုင်ပြောနေတာကိုငါတို့ကတီးခန့်နေရငါတို့ကစောက်ယူနေလည်းမဟုတ်ဘူးနော်အဲ့ဒါကြောင့်ငါတို့မှလည်းငါတို့စိတ်ရှိရယ်ငါတို့ရဲ့တိတ်ခါရှိရယ်ငါတို့ဘာလဲငါတို့ဇက်ဖို့ပဲမကလို့ဇက်ရံပဲမကလို့ဘာပဲဖြစ်ဖြစ်နော်အဲ့တော့ငါတို့တိတ်ခါရှိရတဲ့အတွက်ငါတို့ကငြိမ်နေရင်ကြောက်နေလို့ထင်မှဆိုလို့ငါတို့မှအလုတ်အကင်နေမအားတဲ့ကြားတွေကနော်သူ့လိုလဲတောက်လျှောက်ကြည့်လဲငါတို့တောက်လျှောက်မလွတ်နိုင်လွတ်ကအောင်လဲစိတ်လဲမဝင်စားဘူးအာယုံထဲမှလည်းမရှိဘူး life time ဘာပြောပြောအဖက်ကမလုတ်တာကွာအဖက်မလုတ်လို့လဲကိုယ်စီပွားရေးကိုယ့်ဘက်ကိုအေးဆေးလုပ်နေတာသူသာအဖက်လုတ်ပြီးတော့လူတိုင်းကိုတနစ်ဟိုဟာကဘာဖြစ်တယ်ဒီဟာကဘာဖြစ်တယ်ဖင်ပေါ်တယ်ရင်ပေါ်တယ်နှုတ်ပြတယ်ဘာပြတယ်စီလီကွန်ထည့်တယ်အဖက်နဲ့လွန်တယ်ဒါတွေကိုတောက်လျှောက်ကိုလိုက်ကြီးတဲပြီးတော့ပြောနေတာအဲ့တော့နေတိုင်းနားထောင်ရတဲ့သူတွေကသူတို့ဘက်ကလွန်သူဘက်ကလွန်တာလားငါတို့ဘက်ကအချမ်းဘက်ကလွန်တာလူတွေကလွန်တာလားဆိုတာအုံနောက်ရှိတဲ့လူတိုင်းချီပရိတ်မဟုတ်တဲ့လူတိုင်းစဉ်းစားတတ်တယ်နော်ချီပရိတ်မဟုတ်တဲ့သူတိုင်းစဉ်းစားတတ်တယ်အဲ့ဒီတော့ငါရဲ့အကောင့်မှာငါဘာငါဘာရေးရေးနာမည်တက်ပြီးဘိုင်နေနဲ့မစော်ကားရေးပြီးတော့ဓာတ်ပုံမထည့်ရေးပြီးတော့ကျွန်တော်စောက်လို့မဟုတ်ဘူးနားလေနော်ဒါပဲငါတို့ကလည်းအများကြီးရိုင်းတတ်တယ်နော်အဲ့တော့တိခိုင်နေဆိုတာအတိုင်းအတာရှိတယ် limit ရှိတယ်ဘာမှမလုပ်ဘဲနဲ့ကိုယ့်ဘာတက်ကိုဒီမှာကိုယ့်ဘာတက်ကိုရောင်းနေတယ်အဲ့ဒါကိုဘာဗလာကြီးလာပြီးတော့စော်ကားတာတိုက်ခိုက်တာနော်နေ့စဉ်နဲ့တူက live လွှင့်ပြီးတော့ဈေးမရောင်းမဲနဲ့နော်အမင်းသမီးတွေကဘာဖြစ်တယ်အသူတွေကဘာဖြစ်တယ်ကျမတို့ကဘာဖြစ်တယ်ဒါကြီးတွေဗလာကြီးပြောနေတာကြတော့အဲရီပြီးတော့တော့ဒီပြီးတော့ကြည့်နေမယ်ကွာเนาะဒီလိုကြာလာတဲ့ခါကျရင်တော့နည်းတင်းလာတဲ့ခါကျရင်တော့ကိုပြောမိလိုက်မယ်เนาะပြောမိတဲ့ခါကျရင်သူပြောတယ်လို့မမှန်ရရင်ဘိုင်နိုင်မတိုင်ပြီးရောလीเนาะအဲ့ဒီအတွက်ကို sorry ပဲငါ့ကိုလာပြီးတော့အဆောင်မရေးပါနဲ့လို့ရွက်မရေးပါနဲ့လို့လာမပြောနဲ့ငါဘာငါရေးချင်တာရေးမယ်ငါတင်ချင်တာတင်မယ်เนาะနင်တို့ကငါ့ရဲ့ပထွေးလည်းမဟုတ်ဘူးနင်တို့ငါပြောရအောင်ငါ့ရဲ့ပထွေးလည်းမဟုတ်ငါ့ရဲ့မိထွေးလည်းမဟုတ်ဘူးเนาะ